လာပါ software တွေဖန်တီးဖို့ code တွေရေးတဲ့အခါမှာဖြစ်ဖြစ်ဒါမှမဟုတ်ရင် networking အတွက်လိုအပ်တဲ့ script တွေရေးတဲ့အခါမှာဖြစ်ဖြစ် hacking အတွက် tools တွေ download ချတာဒါမှမဟုတ်ရင် tools တွေဖန်တီးတဲ့အခါမှာဖြစ်ဖြစ်မပါမဖြစ်အသုံးပြုလေးရှိတာကတော့ version control system တွေပဲဖြစ်တယ် version control system ဘယ်လိုအလုပ်လုပ်လဲဆိုတော့ဥပမာ file တစ် file မှာလိုအပ်တဲ့အကြောင်းအရာတစ်ခုရိုက်ထည့်ပြီးတော့တင်လိုက်တယ်ဆိုလို့ရှိရင်ဒီ file ကို version 1 လို့သတ်မှတ်လိုက်တယ်။ Okay နောက်တစ်ချိန်ဒီ file ကိုဖွင့်ပြီးတော့ file နဲ့အကြောင်းအရာတွေကိုပြင်တာပဲဖြစ်ဖြစ်ထပ်ထည့်တာပဲဖြစ်ဖြစ်ဖြတ်တာပဲဖြစ်ဖြစ်တစ်ခုလုပ်ပြီးတော့ပေါ့နော် save လုပ်လိုက်တယ်ဆိုလို့ရှိရင် file ရဲ့ version ကို 2 လို့သတ်မှတ်လိုက်တယ်။ပြီးတော့ version 1 နဲ့ version 2 ရဲ့ကွဲပြားမှုကိုလည်းနှိုင်းယှဉ်ကြည့်လို့ရတယ်။ file ထဲမှာရေးထားတာတွေကမှန်သုံးသပ်ပြီးတော့ပြန်ပြီးတော့လည်းပြင်မယ်ဆိုလို့ရှိရင်လည်းပြင်လို့ရတယ်။ပြီးတော့ version 1 မှာပါပြီးတော့ version 2 မှာမပါခဲ့တာတွေကို version 2 အတွက်ပြန်ထည့်ခြင်းတယ်ဆိုလို့ရှိရင်ထည့်ချင်တာတွေရွေးပြီးတော့ version 2 အတွက်ထပ်ထည့်လို့ရတယ်စပြင်ပါတော့ဒါ version control system တစ်ခုရဲ့အခြေခံအလုပ်လုပ်ပုံပဲဖြစ်တယ်တကယ်တော့ file လေးတစ် file လောက်နဲ့ version control system ကိုတော့သုံးလို့မရှိဘူးဒါပေမဲ့အခုလိုမျိုး project ကြီးတစ်ခုလိုဖြစ်လာပြီဆိုလို့ရှိရင်တော့ file တွေကလည်းအများကြီးသုံးရတယ် folder တွေလည်းအများကြီးသုံးရတယ်နောက်ပြီးတော့လူတွေလည်းအများကြီးပါဝင်ပြီးတော့လုပ်ကြတာဖြစ်တဲ့အတွက်ဘယ်သူကဘာပြင်ခဲ့တယ်ဘယ်နေရာကိုဖြတ်ခဲ့တယ်ဘာကြောင့်ဖြတ်ခဲ့တယ်ဆိုတဲ့အကြောင်းအရာတွေကိုသိဖို့ version control system ကိုအသုံးပြုကြတယ် version control system တွေအများကြီးရှိတယ်ဥပမာပြဆိုရင်အရင်တုန်းကဆိုရင်ကျွန်တော် SourceSafe ဆိုတာကိုသုံးကြတယ်အခုလက်ရှိအချိန်မှာတော့ Git ကိုသုံးတယ်နောက်ပြီးတော့ TFVC ရဲ့ version control ကိုသုံးတယ်တခြား system တွေလည်းရှိတယ်ပေါ့နော်ကွန်ပျူတာမှာ Git ကိုသုံးမယ်ဆိုရင် download ချပြီးတော့ install လုပ်ရတယ် mobile phone မှာတော့ Termux ကနေ Git အသုံးပြုပုံကိုကျွန်တော်ပြောပြမှာဖြစ်တယ်တကယ်တော့ Git က command line interface ကနေသုံးရတာဖြစ်တယ်ဒါပေမဲ့ကွန်ပျူတာမှာဆိုလို့ရှိရင် Git client တွေကနေသုံးလို့လည်းရတယ် Git client ဆိုတာ Git ကိုအလွယ်တကူသုံးနိုင်အောင်လို့ graphical user interface နဲ့ဖန်တီးထားတဲ့ software တွေဖြစ်တယ်အခုကတော့ mobile သုံးတဲ့လူရောကွန်ပျူတာသုံးတဲ့လူရောအဆင်ပြေအောင် command line interface ကနေ Git အခြေခံအသုံးပြုနည်းကိုပြောပြမှာဖြစ်တယ်ဒါကြောင့်မို့ Termux ဝင်ပြီးတော့ကျွန်တော် Git ကို install လုပ်လိုက်မယ် apt install git ပြီးတော့နမူနာအနေနဲ့အခြေခံ Python program တချို့လည်းရေးပြီးတော့ Git နဲ့တွဲပြီးတော့ပေါ့နော်သုံးကြည့်မှာမလို့ဖုန်းထဲမှာ Python ကိုလည်းကျွန်တော် install လုပ်လိုက်မယ် Python က version 2 နဲ့ 3 ရှိတယ် version 3 ကိုပဲ install လုပ်လိုက်မယ်ဒါကြောင့်မလို့ apt install python install လုပ်ပြီးသွားပြီဆိုရင် Python version ကိုစစ်ကြည့်မယ် Python -version ဒါဆိုရင်ကျွန်တော် install လုပ်လိုက်တဲ့ Python ရဲ့ version ကိုအခုလိုမျိုးတွေ့ရမယ် version ကတော့ 3 ပေါ့နော် Git ကိုစသုံးတော့မယ်ဆိုရင်အရင်ဆုံးသုံးမဲ့သူနဲ့သက်ဆိုင်တဲ့ configuration သတ်မှတ်ပေးရမယ်ဒါကြောင့်မလို့ကျွန်တော် git config ဆိုတဲ့ command ကိုသုံးပြီးတော့ configuration သတ်မှတ်လိုက်မယ် git config -global user.name တပယ်ကုတ်ဖွင့်ဒီမှာသုံးတဲ့လူရဲ့နာမည်ပေါ့နော်ပြီး enter နှိပ်မယ်ပြီးနောက်တစ်ကြောင်းကသုံးတဲ့လူရဲ့ email address ထည့်ပေးရမယ်ဒါကြောင့်မလို့ user.email သုံးတဲ့လူရဲ့ email လိပ်စာကိုထည့်ပေးရမှာဖြစ်တယ်ဒီ configuration က global ဖြစ်တယ် global ဆိုတာကတော့ Termux ထဲမှာ Git နဲ့ပတ်သက်ပြီးတော့ဘယ်နေရာမှာပဲသုံးဒီနာမည်ဒီ email address နဲ့မှတ်ထားမှာမို့လို့ဖြစ်တယ်နောက်ပိုင်းမှာ Git remote server တွေကို connect လုပ်ပြီးတော့သုံးမယ်ဆိုလို့ရှိရင်လည်းအခုသတ်မှတ်ထားတဲ့ configuration ကိုပဲအသုံးပြုမှာဖြစ်တယ်နောက်ထပ် Git command တွေမသုံးခင်မှာ folder တစ်ခုစောင့်လိုက်မယ် mkdir my programs folder ထဲဝင်လိုက်မယ် cd my programs Git ကိုစပြီးတော့သုံးရမယ်ဆိုရင်ပထမဆုံးသုံးရမယ့် command က git in command ကိုအသုံးပြုရမယ်ဒီ command အခုရောက်နေတဲ့ folder ကို Git repository တစ်ခုအနေနဲ့ပြောင်းလိုက်တာဖြစ်တယ်အကယ်၍တစ်ခါတည်း folder ဆောက်ပြီးတော့ Git repository အနေနဲ့တန်းပြီးတော့ပြောင်းနေတယ်ဆိုလို့ရှိရင်တော့ git in ဆိုပြီးတော့သူ့နောက်မှာ folder နည်းထည့်ပြီးတော့တစ်ခါတည်းပြောင်းလို့ရတယ်အခုကတော့ my program ဆိုတဲ့ folder ဆောက်ပြီးသားဖြစ်တဲ့အတွက် git in ဆိုတဲ့ command နဲ့ပဲသုံးမှာဖြစ်တယ်ဒါဆိုရင် empty git repository ဖြစ်ပြောင်းပြီးသွားပြီဆိုတဲ့ message ကိုတွေ့ရမယ် Git repository ဆိုတာဘာလဲဆိုတော့ folder တစ်ခုလိုပဲသူ့ထဲမှာ file တွေ sub folder တွေစုစည်းထားတဲ့နေရာတစ်ခုဖြစ်တယ်ဒါပေမဲ့ folder နဲ့မတူတဲ့အချက်ကသူ့ထဲမှာရှိတဲ့ file တွေ sub folder တွေရဲ့ status တွေကိုမှတ်ထားတယ်
file တွေ sub folder တွေရဲ့ status ဆိုတာဘယ် file ကိုဘယ်နေ့ကဘယ်သူပြင်ခဲ့တယ်ဘယ်စလုံးသုံးဖို့ဘယ် line ကိုပြင်ခဲ့တယ်သုံးဖို့ဖြတ်ခဲ့တယ် line number ကတော့ဘယ်လောက်စပြင် status တွေပြီးတော့ဘယ် folder တွေက file ကိုဖြတ်ခဲ့တယ်ဘယ် folder တွေက file တွေကိုတော့အသစ်ထည့်ခဲ့တယ်စပြင် status တွေကိုမှတ်သားထားလို့ git repository လို့ခေါ်တယ် okay ဒါဆိုရင်ကျွန်တော်တို့ရဲ့ my program ဆိုတဲ့ folder ကအခုဆိုရင် git repository တစ်ခုဖြစ်သွားပြီ git repository ထဲမှာ python program တစ်ခုကို nano text editor သုံးပြီးတော့ကျွန်တော်ရေးလိုက်မယ် nano program နာမည်ကို my level လို့ပေးလိုက်မယ် python program ဖြစ်တဲ့အတွက် .py ဒီ python ပိုင်ထဲမှာ screamer level တစ်ခုပြတဲ့ python code ရေးလိုက်မယ် print ပြချင်တဲ့ level ကိုတော့ this is my python level လို့ရေးလိုက်မယ်ဒါဆိုရင် python code ရေးပြီးသွားပြီဒီ nano တွေက control H နဲ့ထွက်လိုက်မယ် file ကိုသိမ်းမယ်ဒါကြောင့်မို့လို့ y yes ပြီးရင် enter နှိပ်လိုက်မယ်ဒါဆိုရင် file သိမ်းပြီးသွားပြီ git repository ထဲမှာအသစ်ရောက်လာတဲ့ file တွေကို git add ဆိုတဲ့ command သုံးပြီးတော့ git repository တည်အောင်လုပ်ပေးရမယ်ဒါကြောင့်မလို့ git add mylevel.py ဒါမှသာလျှင်ဒီ file ကိုနောက်ပိုင်းဖွင့်ပြီးတော့ပြင်တာဖြတ်တာအသစ်ထည့်တာတွေလုပ်ခဲ့မယ်ဆိုလို့ရှိရင်ဘာတွေပြင်ခဲ့တယ်ဘာတွေဖြတ်ခဲ့တယ်ဘာတွေအသစ်ထည့်ခဲ့တယ်ဆိုတော့ကျွန်တော်ခြေရာခံလို့ရမှာဖြစ်တယ်အခုဆိုရင်ကျွန်တော်တို့ရဲ့ python file ကို git repository ကတည်သွားပြီဖြစ်တယ်အခုသုံးလိုက်တဲ့ git add က file တစ် file နဲ့ကိုထည့်တာအကယ်၍အသစ်ထည့်ခြင်းတဲ့ file တွေက file တစ် file ထက်ပိုတယ်ဆိုရင် git add နောက်မှာထည့်ခြင်းတဲ့ file တွေရဲ့နာမည်တွေကို space ချပြီးတော့ထည့်သွားလို့ရတယ်အကယ် add လုပ်ခြင်းတဲ့ file တွေအများကြီးဆိုလို့ရှိရင် git add star ဆိုပြီးတော့သုံးလို့ရတယ်ဒီ git add command က file အသစ်တွေနဲ့ပတ်သက်ပြီးတော့သုံးအောင်မဲ့ command ဖြစ်တယ်အကယ်ခုန add လုပ်လိုက်တဲ့ file မှာနောက်ထပ်ဖြည့်စရာရှိလို့ဒါမှမဟုတ်ရင်ပြင်စရာရှိလို့ပြင်မယ်ဆိုတော့ဒါဆိုရင် nano text editor နဲ့ပြန်ဝင်လိုက်မယ် Termux မှာအရင်သုံးခဲ့တဲ့ command တွေပြန်သုံးနေတယ်ဆိုရင်ဒီ ig ဆိုတဲ့ button လေးနှိပ်ပြီးတော့သုံးလို့ရတယ်ဒီဘက်က button လေးကတော့နောက်ပိုင်းသုံးခဲ့တဲ့ command တွေကိုပြန်သုံးတာဖြစ်တယ်အခုကတော့ nano command ကိုပြန်သုံးမှာမလို့ nano mylevel.py ပြီးရင် enter နှိပ်လိုက်မယ်ဒီ program ထဲမှာနောက်ထပ် level တစ်ကြောင်းထပ်ထည့်လိုက်မယ် print ပြချင်တဲ့ level ကိုတော့ this is my second python level လို့ရေးလိုက်မယ်ပြီးရင် control X Y enter ခုဒါဆိုရင်ခုန file ကိုပြင်လိုက်ပြီ git repository ရဲ့ file ရဲ့ status ကို git status နဲ့ကြည့်လို့ရတယ် git status ဆိုတဲ့ command ဘယ် file တွေကပြင်ထားတယ်ဘယ် file တွေကအသစ်ထည့်ထားတယ်ဘယ် file တွေကိုတော့ git repository ကခြေရာခံလို့မရဘူးစသဖြင့်ပေါ့နော်လက်ရှိ git repository နဲ့ပတ်သက်တဲ့ status ကိုကြည့်လို့ရတဲ့ command ဖြစ်တယ်အဲ့တော့ကျွန်တော်တို့ git status နဲ့ကြည့်လိုက်တယ်ဆိုလို့ရှိရင်အခုဆိုရင် git ထဲကိုထည့်လိုက်တဲ့ file ကို new file ဆိုပြီးတော့အစိမ်းအောင်နဲ့ပြမယ်ပြင်ထားတဲ့ file ကိုတော့အခုလိုမျိုးအနီရောင်နဲ့ modify ဆိုပြီးတော့ကျွန်တော်ပြတာကိုတွေ့ရမယ်အခုဆိုရင်အရင် version နဲ့အသစ်ထည့်တော့မှာပေါ့နော်အရင် version နဲ့ဘာတွေမတူဘူးလဲဆိုတာကို git diff command နဲ့ကြည့်လို့ရတယ် git diff command နဲ့ကြည့်လိုက်တယ်ဆိုလို့ရှိရင် file နာမည်ကအတူတူပဲဒါပေမဲ့ ab ဆိုပြီးတော့ခွဲခြားပြထားတယ်အောက်ဆုံးမှာအဖြူအောင်တဲ့ line က file အသစ်ထည့်တော့ရိုက်ထည့်လိုက်တဲ့ line ပေါ့နော်ထပ်ဖြည့်ထားတဲ့ line ကိုတော့အစိမ်းအောင်နဲ့ပြထားတယ်ကျွန်တော်တို့တွေ့ရမှာဖြစ်တယ်အခုလို version မတူတာကို git diff command နဲ့ကြည့်လို့ရတယ်ထပ်ဖြည့်ထားတဲ့ line ကိုဖြတ်ပြီးတော့ file ကို original အတိုင်းပြန်ထားခြင်းနဲ့ဆိုရင် git restore command နဲ့ file နာမည်ရိုက်ထည့်ပြီးတော့ကျွန်တော် restore လုပ်လို့ရတယ်အခုတော့မလုပ်တော့ဘူးပေါ့နော်အခုကျွန်တော်တို့ပြင်ထားတာအတည်ဖြစ်ပြီဆိုလို့ရှိရင် git commit command ကိုသုံးပြီးတော့ git repository တွေကို commit လုပ်ပေးရမယ် commit ဆိုတာပြင်ထားတာအတည်ဖြစ်ကြောင်း git repository တွေမှာမှတ်လိုက်တာဖြစ်တယ်နောက်ပြီးတော့ commit နောက်မှာ am ဆိုတဲ့ option ကျွန်တော်တို့ထည့်ပေးရတယ် am ဆိုတာက commit command နဲ့တွဲသုံးရတဲ့ option ဖြစ်တယ် a ကဖြတ်ထားပြင်ထားတဲ့ file တွေကို commit လုပ်လို့ရပြီ ready ဖြစ်ပြီလို့ git repository ကိုပြောတာဖြစ်တယ် m ကတော့ message ထည့်ပြီးတော့မှတ်သားမယ်လို့ပြောတာဖြစ်တယ် message ကိုတော့ကျွန်တော် double quote ဖွင့်ပေးနေရေးပြရမယ် create a new python program လို့ message ထည့်လိုက်မယ်
message ကပြင်ဆင်ရတဲ့အကြောင်းရင်းဖြတ်တယ်ဆိုရင်ဖြတ်ရတဲ့အကြောင်းရင်းစပြင်သက်ဆိုင်တဲ့ message ကျွန်တော်တို့ထည့်ပေးရမှာဖြစ်တယ်အခုကတော့ Python program အသစ်ဖြစ်ကြောင်း message နဲ့ commit လုပ်မှာဖြစ်တယ်ဒါဆိုရင် Git repository ထဲမှာ commit လုပ်လိုက်ပြီဒါ commit ကိုပထမဆုံးအကြိမ်လုပ်လိုက်တာဖြစ်တယ်အကယ် commit လုပ်ထားတာတွေကိုကျွန်တော်တို့ပြန်ကြည့်ချင်တယ်ဆိုလို့ရှိရင် git log command နဲ့ကြည့်လို့ရတယ် git log နဲ့ကြည့်လိုက်တယ်ဆိုလို့ရှိရင်commit ဆိုပြီးတော့ hash value အရှိကြီးကိုကျွန်တော်တွေ့ရမယ်ပြင်သူ့အောက်မှာ author က git config မှာသတ်မှတ်ခဲ့တဲ့နာမည်နဲ့ email address ပြီးရင် date ရှိမယ် commit လုပ်ခဲ့တဲ့ message ရှိမယ် okay ဒါဆိုရင်နောက်ထပ် Python program file တစ်ခုထပ်ထည့်ကြည့်မယ် nano file နာမည်ကိုတော့ my input လို့ပေးလိုက်မယ် .py ဒီထဲမှာတော့ code နှစ်ကြောင်းရေးလိုက်မယ် I ဆိုတဲ့ variable တစ်လုံးကြီးညာလိုက်မယ်ပြီး import statement ရေးမယ် import statement ထဲမှာ label ကိုတော့ enter your name လို့ထည့်လိုက်မယ်ပြီးရင်နောက်တစ်ကြောင်းက import statement ကနေ import လုပ်ထားတဲ့ I နဲ့ value ကို display လုပ်မယ်ပေါ့နော် print နဲ့ display လုပ်မယ်ပြီးရင် control x y enter Linux မှာ file list ကိုကြည့်ချင်တယ်ဆိုရင် ls နဲ့ကြည့်လို့ရတယ် ls ရိုက်ထည့်လိုက်တယ်ဆိုရင်အခုရောက်နေတဲ့ folder သို့မဟုတ် directory တွေက file တွေ folder တွေကိုကျွန်တော်တွေ့ရမှာဖြစ်တယ် git command နဲ့ file list ကိုကြည့်ချင်တယ်ဆိုရင် git ls-file နဲ့ကြည့်လို့ရတယ်ကြည့်လိုက်တယ်ဆိုလို့ရှိရင်အစာဘက်မှာကျွန်တော်ပြောခဲ့သလိုပဲ find a file အသစ်တစ်ခုလုပ်လိုက်တယ်ဆိုလို့ရှိရင် git repository က file အသစ်တွေကိုသိမှာမဟုတ်ဘူးဒါကြောင့်မလို့ git ls file နဲ့ကျွန်တော်ကြည့်တဲ့အခါမှာ file ကိုကျွန်တော်မြင်ရမှာမဟုတ်ဘူးgit status နဲ့ကြည့်လိုက်မယ် git status ဒါဆိုရင်တော့ git repository ထဲမှာ untracked file သို့မဟုတ်ခြေရာခံလို့မရတဲ့ file တွေ့တယ်လို့အခုလိုလာပြမယ်ပြီးတော့ git add ကိုသုံးပါလို့လည်းသူကပြောထားတယ်အကယ်ဥပမာဆိုရင်ကျွန်တော်က git add ကိုမသုံးဘဲနဲ့ git commit လုပ်လိုက်တယ်ဆိုပါစို့ git commit -am create import python programခုနပြတဲ့ untracked file ဖြစ်လို့ git add ကိုသုံးပါဆိုတဲ့ message ကိုပဲကျွန်တော်လာပြမှာဖြစ်တယ်အဲ့တော့ git add my import.py ဆိုပြီးတော့ git repository ကိုအတည်ပေးလိုက်မယ်ပြီးရင် git ls နဲ့ပြန်ကြည့်ရင်တော့ file ထဲမှာအသစ်ထည့်လိုက်တဲ့ file ကိုကျွန်တော်တွေ့ရမှာဖြစ်တယ်အခုတော့မကြည့်တော့ပဲ git commit နဲ့ဒီ file ကိုအတည်ဖြစ်ကြောင်း repository မှာမှတ်လိုက်မယ်ဒါဆိုရင် commit လုပ်ပြီးသွားပြီ one file change two insertion ဆိုတာ line 2 line ထည့်ထားတယ်လို့ကျွန်တော်ပြောတာဖြစ်တယ်ပြီးရင် git log နဲ့ commit လုပ်ထားတာကိုကျွန်တော်ကြည့်လိုက်မယ်ဒါဆိုရင် commit နှစ်ခုလုပ်ထားတာကိုကျွန်တော်တွေ့ရမယ် my import python program ကို code နည်းနည်းပြင်လိုက်မယ်ဒါမှမဟုတ် nano နဲ့ကျွန်တော်ပြန်ဝင်လိုက်မယ် nano my import.py ပထမ line မှာနောက်ဆုံးမှာ space ထည့်လိုက်မယ်ဒုတိယ line မှာတော့ကျွန်တော် label နဲ့ I နဲ့ value ကိုတွဲပြမယ်ပြီးရင် control x သိမ်းမှာမလို့ y enter နှိပ်လိုက်မယ်ပြီးရင် git status နဲ့ကြည့်လိုက်တယ်ဆိုလို့ရှိရင် modify ဆိုပြီးတော့ file ကိုပြင်ထားတယ်ဆိုတဲ့ message ကိုကျွန်တော်တွေ့ရမယ် git commit နဲ့ပြင်ထားတဲ့ file ကိုအတည်ပြုလိုက်မယ် git commit -am modify print statement လို့ပေးလိုက်မယ်ပြီးရင် commit လုပ်လိုက်မယ်ဒါဆိုရင် commit ဖြစ်သွားပြီ git log နဲ့ကြည့်လိုက်မယ်ကျွန်တော်တို့ commit လုပ်ထားတာ၃ခုကျွန်တော်တွေ့ရမယ်အဲ့ဒီမှာ commit တစ်ခုနဲ့ပတ်သက်တဲ့အကြောင်းအရာကိုသေးစိတ်ကြည့်ကျင်တယ်ဆိုရင် git show ဆိုတဲ့ command နဲ့နောက်မှာကြည့်ကျင်တဲ့ commit ရဲ့ hash ကိုထည့်ပြီးတော့ကြည့်လို့ရတယ် hash value ကအရှည်ကြီးရိုက်မထည့်ဘဲနဲ့ hash value အစ character 9လုံးရိုက်ထည့်ပြီးတော့လည်းကြည့်လို့ရတယ်ဒါဆိုရင် commit လုပ်ထားတဲ့အကြောင်းအရာတွေကိုအသေးစိတ်ကျွန်တော်အခုလိုတွေ့ရမှာဖြစ်တယ်အနီရောင် line ကအရင် version က minus sign ကပြင်ထားတာကိုပြောတာအစိမ်းရောင် line ကနောက်ဆုံး version က plus sign ကဖြည့်ထားတာကိုပြောတာအခု git repository က local repository ဖြစ်တယ်ဘာလို့လဲဆိုတော့ git server တွေကိုချိတ်ဆက်ပြီးတော့သုံးတာမျိုးမဟုတ်သေးဘူး
အဲ့တော့အခုကျွန်တော် Linux command ကိုသုံးပြီးတော့လက်ရှိ folder တွေကနေထွက်လိုက်မယ် cd space dot dot ပြင် ls နဲ့ကြည့်လိုက်မယ် my program ဆိုတဲ့ folder တွေ့ရမယ်အခုရောက်နေတဲ့နေရာ git repository တဲ့မဟုတ်ဘူးဒါကြောင့်မလို့ဥမာ git status command ကိုသုံးပြီးတော့ကြည့်လိုက်တယ်ဆိုလို့ရှိရင်အခုလို not a git repository ဆိုပြီးတော့ error message လာပြမှာဖြစ်တယ်အကယ်၍ git remote server တွေက git repository တစ်ခုကိုဖုန်းထဲမှာ download ချခြင်းတယ်ဆိုလို့ရှိရင် Google မှာ download ချခြင်းတဲ့ git repository ကိုလိုက်ရှာလိုက်မယ်ဥပမာဆိုရင် IP tracer ဆိုပါစို့ဒါဆိုရင်အပေါ်ဆုံးက link က git repository link ဖြစ်တယ်ဝင်လိုက်မယ်git repository download ချဖို့လို့ဒီ link ကိုသုံးလည်းရတယ်ဒါပေမဲ့အောက်ကိုဆင်းကြည့်ရဆိုလို့ရှိရင် git command တွေကိုပြထားတာအခုလိုတွေ့ရမယ် git clone ဆိုတာ git remote server တွေက git repository တစ်ခုကိုကွန်ပျူတာသုံးဖို့ဖုန်းထဲကို download ချတာဖြစ်တယ်အဲ့တော့ဒီ link လေးကိုကျွန်တော် copy ကူးလိုက်မယ်ပြီးတော့ Termux ကိုပြန်သွားလိုက်မယ် git clone ပြီးရင် copy ကူးထားတာကို paste လုပ်လိုက်မယ် enter နှိပ်လိုက်မယ်ဒါဆိုရင် git remote server တွေက git repository တစ်ခုကျွန်တော်တို့ရဲ့ဖုန်းထဲကိုအခုလိုရောက်လာမှာဖြစ်တယ် ls နဲ့ကြည့်လိုက်တယ်ဆိုလို့ရှိရင်အခုလို repository ကိုတွေ့ရမှာဖြစ်တယ်ဒါကတော့ git အခြေခံအသုံးပြုနေပဲဖြစ်တယ်အားလုံးကျေးဇူးတင်ပါတယ်